Okay အားလုံးပဲမင်္ဂလာပါကျွန်တော် channel လေးနေပြန်လည်ပြီးကျွန်တော်ဒီနေ့မှာဆိုရင်တော့ပေါ့နော်ကျွန်တော်စက်ကစီမှာရရှိနိုင်တဲ့ super human ဘယ်လိုရရှိလဲဆိုတော့ကျွန်တော်ပြအောင်မှလေးဖြစ်ပါတယ်ကျွန်တော်ပထမဆုံးအနေနဲ့ပေါ့နော်ကျွန်တော်တို့ electric mastery 300 dragon breath mastery 300နဲ့ water control mastery 300ရောက်လောက်ရမှာပဲဖြစ်ပါတယ်ပထမဆုံးအနေနဲ့ပေါ့နော်ကျွန်တော်that step ကိုဘယ်လိုရလဲဘယ်နေရဘယ် location လဲဆိုတော့ကျွန်တော်ပြောပြအောင်မှလေးဖြစ်ပါတယ်ကျွန်တော်ခုဆိုရင်ပေါ့နော်ကျွန်တော် Marist တာနေစပြီးတော့သွားလိုက်မယ်ပေါ့နော်ကျွန်တော်မီဒိုထောင်းကိုဖြတ်ရမယ်ကျွန်တော်မီဒိုထောင်းရဲ့ညာဘက်ချမ်းပါပေါ့နော်ကျွန်တော်ရှိပါတော့တွေ့ရဒါလေးဖြစ်ပါတယ်ဒီမှာပေါ့ကျွန်တော် Pirate Star လားဟော Pirate Village ပေါ့နော်ကျွန်တော်ဒါရတိတ်မကောင်းမရှိဘူးပေါ့နော်ကျွန်တော်ဒီမှာတော့ကျွန်တော် secret location လာတော့ဒီပေါ့နော်ကျွန်တော်ဒီထဲကိုဝင်လိုက်မယ်ပေါ့နော်ကျွန်တော်ဒီမှာဆိုရင် that step တီချာကိုတွေ့ရပါလိမ့်ဖြစ်ပါတယ်ကျွန်တော်သူ့ကိုထောက်လုပ်လိုက်မယ်ပေါ့နော်ကျွန်တော်ကတော့ဒါကိုလမ်းပြီးသားလို့တော့ free လာရပါတယ် that step ကိုတင်အောင်ဆိုရင် value 3500ကိုကြာမှာဖြစ်ပါတယ်ကျွန်တော်ဒုတိယအနေနဲ့ကတော့ကျွန်တော် water cofu ကိုဘယ်လိုရလဲပြောပြအောင်ပါလိမ့်ဖြစ်ပါတယ်ကျွန်တော်ပေါ့နော်ကျွန်တော်လေဝယ်လိုက်မယ်ပေါ့နော်ကျွန်တော် K-Bus လေးဝယ်လိုက်တယ်ပေါ့နော်ကျွန်တော်မီဒိုတာတွေစားထွက်မှာလည်းဖြစ်ပါတယ်ရှေ့မှာကျွန်တော်တကယ်ကြီးလှည့်လာမသိကျွန်တော်ညာဘက်ချမ်းမှာဆိုရင်ပေါ့နော် Pirate Star ကိုတွေ့ရမှာလည်းဖြစ်ပါတယ်ဒီမှာကျွန်တော်ဒီ Pirate Star ဘေးရည်သွားလိုက်မယ်ပေါ့နော်ရှေ့မှာတော့ Prison Island တွေ့ရမှာလည်းဖြစ်ပါတယ်ဟိုးရှေ့မှာဆိုရင်တော့ပေါ့နော်အမှ Whirlpool ဆိုပြီးတွေ့ရမှာလည်းဖြစ်ပါတယ်Drag graphic ကရန်နေနေတော့ဒီ brother တို့ကတေချာမြင်ရလည်းဖြစ်ပါတယ်ကျောင်းဟိုးရှေ့မှာဆိုရင်တော့ပေါ့နော်ကျောင်းတုံးကိုစမြင်ရမှာလည်းဖြစ်ပါတယ်ကဲကျောင်းရောက်ပြီပေါ့နော်brother ရောက်ပြီဆိုတော့ကျွန်တော်ဒီ Queen နဲ့ဝင်သွားလိုက်ပါပြီးတော့ Underwater City လေးကိုရောက်မှာလေးဖြစ်ပါတယ်ပြီးတော့ brother တို့ကညာဘက်ချမ်းဒီအဆောက်အုံရဲ့ညာဘက်ချမ်းကိုသွားမှာလေးဖြစ်ပါတယ်ကျွန်တော်ဒီမှာပေါ့နော် secret location ပေါ့နော်ကျွန်တော်ဖြတ်ကြည့်လိုက်မယ်ရတော့မသိဘူးပေါ့နော်ကျွန်တော်ဖြတ်လို့ပြအောင်ပေါ့နော် glitch ဖြစ်နေကျွန်တော် flash star နဲ့ဝင်လိုက်မယ်အမှပေါ့နော်water cofu တီချောတွေ့ရမှာလေးဖြစ်ပါတယ်ကျွန်တော်ထောက်လိုက်မယ်ပြီးကျွန်တော်လမ်းနိုင်လိုက်မယ်ပေါ့နော်ကျွန်တော်တော့ free ပေါ့နော်water cofu ဝယ်မယ်ဆိုရင်ဗာလီ9500ကုန်ရမှာလေးဖြစ်ပါတယ်ကျော်တတိယအနေနဲ့ကတော့ electric fighting style ဘယ်လိုရလဲပြောပြအောင်ပါလေးဖြစ်ပါတယ်ကျွန်တော် Marine Star နေပဲစလိုက်ပါမယ်အရှင်းမှာဆိုရင်တော့ကျွန်တော် Jungle Island ကိုတွေ့ရမှာလေးဖြစ်ပါတယ်ကျွန်တော် Jungle Island ကိုကြော်ပြီးတော့ရှေ့တက်ကိုထပ်သွားလိုက်ပါကျွန်တော်တို့ဒီမှာပေါ့နော်ဒီရှေ့မှာဆိုတော့တိတ်နေတွေ့ရတယ်ပေါ့နော်အဲ့ဒါတော့ Sky Island ပဲဖြစ်ပါတယ်ကျွန်တော်အဲ့ဘက်ကိုသွားရမှာလေးဖြစ်ပါတယ်ပေါ့နော်ကျွန်တော် brother တို့ရက်ရှည်လည်းယူလို့ရပါတယ်ကျွန်တော်သွားတာလျှက်နည်းနည်းနှီးနေတယ်ပေါ့နော်ကဲကျွန်တော်တို့အခုတော့ရောက်ခံနေပါပြီကျွန်တော်တို့ဒီမှာပေါ့နော်ရေတကုံကြီးရဲ့ညဘယ်ဘက်ချမ်းမှာပေါ့နော်ချီရကြီးကြောက်တုံးကြီးပေါ့နော်ဒီအကြီးဆုံးကြောက်တုံးပြပေါ့နော်ဒီကြီးဆုံးကြောက်တုံးဒီမှာဆိုရင်ကျွန်တော် Mad Scientist ကိုတွေ့ရမှာလေးဖြစ်ပါတယ် Mad Scientist ဒီမှာ Electric Fighting Style ကိုဘယ်လီ9သိန်းနဲ့ဝယ်ရမှာလေးဖြစ်ပါတယ်ကျွန်တော်တို့နောက်ဆုံး Fighting Style ကတော့ Dragon Breath Fighting Style ပဲဖြစ်ပါတယ်ကျွန်တော် Dragon Breath Fighting Style ဝယ်မယ်ဆိုရင်ပေါ့နော် Middle Island ကိုသွားရမှာလေးဖြစ်ပါတယ်မဟုတ် Middle Town ပေါ့နော် Middle Town ကိုသွားမှာလေးဖြစ်ပါတယ်ကျွန်တော်တို့ပြီးတော့ဒီ experience captain ငါပြောရမှာလေးဖြစ်ပါတယ် brother ပြီးတော့ brother တို့ရဲ့ level က900သုံးမဟုတ်900ရဲ့အထက်မှာရှိရမှာလေးဖြစ်ပါတယ်ကျွန်တော်တို့ experience captain ကို talk လိုက်မယ်ပြီးတော့yes ကိုနေလိုက်ကျွန်တော်တို့က second စီကို teleport အောင်မှာလေးဖြစ်ပါတယ်
ကျွန်တော်စက္ကန့်စီကိုရောက်ပြီဆိုတာနဲ့ပေါ့နော်ကျွန်တော်နောက်ကိုလိုက်ခဲ့လိုက်ပါဦးနော်ကဲပေါ့နော်ကျွန်တော်တို့ဒီအစကနေသွားရတာလည်းဖြစ်ပါတယ် brother တို့ရေးကြည့်လို့ရပါတယ်ကျွန်တော်တို့ပေါ့နော်ဒီလိုအုတ်တိုင်းရှိပါတယ်ဒီအုတ်တိုင်းเนี่ยအုတ်တိုင်းအပေါက်9ပေါက်မြောက်မှာရှိမှာလည်းဖြစ်ပါတယ်ကျွန်တော်ဒီမှာပေါ့နော်9ပေါက်မြောက်မှာလည်းဖြစ်ပါတယ်ကျွန်တော်တို့ကဆာဘီကိုစကားပြောလိုက်ပါပြီးရင်တော့ကျွန်တော်တို့က fragment 1500နဲ့ Toggle Breath Fighting Style value ရရှိနိုင်မှာလည်းဖြစ်ပါတယ်ကိုဆိုတော့ကျွန်တော် Toggle Breath Fighting Style ရရှိသွားလည်းဖြစ်ပါတယ်ပြုတ်ကြပြီကျွန်တော်အဲ့ Fighting Style ရဲ့အကုန်လုံး Mastery 300ပြည့်ပြီဆိုတာနဲ့ကျွန်တော်တို့ Super Human ဝယ်ဖို့အစစ်အသင့်ဖြစ်နေပါပြီကျွန်တော်ကတော့ cafe ကနေပြီးတော့ဘယ်လိုသွားရလဲဆိုတာပြပြီးမှလည်းဖြစ်ပါတယ်ဘာသာတို့ရေးကြည့်ချင်တော့ရေးကြည့်လို့ရပါတယ်ခေပါနော်ကျွန်တော်တို့ဒီတရားကြီးကိုဖြတ်ကမှာလည်းဖြစ်ပါတယ်တရားကြီးကိုဖြတ်ပြီးတော့ green zone ကိုသွားရမှာပေါ့နော်ဆိုတော့ပေါ့နော် green zone ကိုရောက်ခန့်နေပြီပေါ့နော်ဟိုကျွန်တော် green zone ရောက်ပြီဆိုတာနဲ့ညာဘက်ချမ်းကို꿰လိုက်ပါတွေ့ပြီနော် brother ကျွန်တော်ရှစ်တက်မှမြင်ရမှာလည်းဖြစ်ပါတယ်ပေါ့နော်ကျွန်တော်ရှစ်တက်မှာကျွန်တော်ရှစ်တက်မှာမြင်နေရတာကတော့ပေါ့နော် snow mountain ပဲဖြစ်ပါတယ်ကျွန်တော်အဲ့ကိုသွားလိုက်မယ်ပေါ့နော် brother ရေးကြည့်လို့ရပါတယ်ခေပေါ့နော်ကျွန်တော် snow mountain ကိုရောက်ရှိသွားလည်းဖြစ်ပါတယ်ပြီးတော့ကျွန်တော်တောက်ကိုအဲ့ဒီအပေါ်ကိုသွားလိုက်ပါကျွန်တော်တောင်ပေါ်ရောက်တာဒီညာဘက်ချမ်းမှာရှိတဲ့တရားကိုဖြတ်လိုက်ပါပေါ့နော်ကျွန်တော်ဘယ်ဘက်ချမ်းပါဆိုရင်ကျွန်တော်ဒီမှာဆိုရင်တော့ village ကိုတွေ့ရမှာလည်းဖြစ်ပါတယ်ပေါ့နော်ဒီ village ရဲ့ဒီဘက်ချမ်းမှာပေါ့နော်အရှေ့တက်သွားလိုက်ပေါ့နော် secret location ကိုတွေ့ရမှာလည်းဖြစ်ပါတယ်ကြီးနန်းလောက်မှာပေါ့နော်ကျွန်တော်အဲ့ထဲဝင်သွားလိုက်ပါဝင်သွားပြီနော်ပေါ့နော်အမစတာတွေ့ရမှာလည်းဖြစ်ပါတယ်ကျွန်တော်တို့တိတ်မခေါ်တတ်တော့ဘူးနော်အဲ့ရှေ့ကကျွန်တော်ဘယ်လေး3 million ကုန်ကြမှာလည်းဖြစ်ပါတယ်ပြီးရင်တော့ကျွန်တော် Super Human Fighting Style ကိုဝယ်ယူရရှိပြီးသွားလည်းဖြစ်ပါတယ်ပေါ့နော် Super Human တော့ကျန်းနေပေါ့နော်ကျွန်တော်ရဲ့ဒီနေ့ဗီဒီယိုလေးကိုကြိုက်နေတဲ့ရင် like and subscribe လုပ်ပေးခဲ့ဖို့လည်းတောင်းဆိုချင်ပါတယ်နောက်ဗီဒီယိုမှာလည်းထပ်တွေ့ပါမယ်လို့ပြောနေပါတယ်အားလုံးပဲ bye bye